အားလုံးပဲမင်္ဂလာပါတက်စုကနေပြီးတော့မှပြန်လည်ကြိုဆိုပါရစေကျွန်တော်တို့ Windows 11ကိုပေါ့နော် 24H2 ကို Windows 10ကနေပြီးတော့မှ upgrade လုပ်မယ်ဆိုလို့ရှိရင်ပြဿနာတွေကတော်တော်များတယ်ပေါ့နော်ကျွန်တော်အရင်ဗီဒီယိုတွေမှာ Rufus ဆိုတဲ့ software နဲ့လုပ်ပြခဲ့တဲ့အတိုင်းရတဲ့ဟာတွေလည်းရှိတယ်မရတဲ့ဟာတွေလည်းရှိရပေါ့နော်ဒါပေမဲ့လည်းနောက်ထပ်2ပတ်3ပတ်လောက်နေတယ်ဆိုလို့ရှိရင်တော့ Rufus နောက်ထပ် version အသစ်ထွက်လာတယ်ဆိုလို့ရှိရင်တော့တော်တော်များများပြဿနာတွေက install လုပ်တဲ့အချိန်မှာပေါ့နော်တွေ့နေရတဲ့ပြဿနာတော်တော်များများအဆင်ပြေသွားလိမ့်မယ်လို့ထင်တယ်ဆိုတော့တကယ်လို့ဒီ 24H2 နဲ့ကျွန်တော်တို့သုံးရတာအဆင်မပြေဘူးဆိုလို့ရှိရင်တော့ 23H2 ကိုရှာပြီးတော့မှ download ဆွဲပြီး install လုပ်ရမယ့်အနေအထားမှာရှိရပါတော့အခုလောလောဆယ်ပေါ့နော် Rufus ဆိုတဲ့ software နဲ့ကျွန်တော်တို့ TPM ကြော်ရာတွေဘာတွေလုပ်တယ်ဆိုလို့ရှိရင်တကယ်ပေါ့နော် upgrade လုပ်တဲ့အချိန်မှာကြော်မသွားတာတွေဘာတွေပြဿနာတွေကတော်တော်များတယ်ပေါ့နော်ဒါပေမဲ့လည်းဒီမှာ Rufus developer ကတော့သူ beta version နောက်ထပ်တစ်ခုထုတ်ထားပေးပြီးသွားပြီပေါ့နော်ကျွန်တော်တို့ Rufus ဆိုတဲ့ software မှာကျွန်တော်တို့တွက်ကြည့်ရဆိုလို့ရှိရင် beta version ထွက်နေပြီပေါ့နော်တကယ်လို့ bootable ISO တွေဘာတွေလုပ်ချင်တယ်ဆိုလို့ရှိရင်တော့ဒီရဲ့မှာ beta version လေးနဲ့စမ်းကြည့်ပေါ့နော် 4.6 beta ဆိုတဲ့ဟာလေးကျွန်တော်အရင်ဗီဒီယိုတွေမှာစမ်းခဲ့တာ 4.5 ပေါ့နော်ဆိုတော့ Windows 11ကိုကျွန်တော်တို့တန်းနေပြီးတော့မှ11ကို upgrade လုပ်မယ်ဆိုလို့ရှိရင် TPM အဆင်မပြေတဲ့ဟာလေးကိုအလွယ်ကူဆုံးကြော်တဲ့နည်းနောက်တစ်ခုပေါ့နော်ကျွန်တော်ပြပေးရမယ်ဆိုလို့ရှိရင်လောလောဆယ်ဒါကတော့ Windows 11 24H2 ကျွန်တော်တို့ဒီတိုင်းလေးပဲ setup လုပ်တယ်ဆိုလို့ရှိရင်တော့ install လုပ်လို့မရဘူးပေါ့နော် TPM ကကြော်တယ်ဆိုလို့ရှိရင်တော်တော်လေးကိုအဆင်မပြေတာကိုတွေ့ရတယ် update တွေကျွန်တော်မယူတော့ဘူးနောက်ပြီးတော့လို့ရှိရင်ဒီ Windows 11 24H2 ပါပေါ့နော် Western Digital Hard Disk တွေပါတွေပေါ့နော် Solid State Drive တွေပါတွေသုံးနေဆိုလို့ရှိရင်အဆင်မပြေဘူးလို့လည်းသိရတယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ TPM 2.0 အဆင်မပြေပါဘူးအရင်ကြော်တဲ့နည်းတွေနဲ့ကျွန်တော်တို့ကြော်တယ်ဆိုလို့ရှိရင်ဒီနာကြီးကမကြော်သွားတဲ့အနေအထားပေါ့နော် Microsoft ကဒီ Windows setup file လေးကိုတစ်ခုလောက်ထားပုံရတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့ကြော်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီနားလေးမှာပေါ့နော်ဒီမှာ script လေးကိုကျွန်တော်တို့ save လုပ်ပြီးတော့မှ run လိုက်တယ်ဆိုလို့ရှိရင်ရတယ်ပေါ့နော် registry ထဲမှာဒီမှာ key လေးတွေပြောင်းသွားတာရှိတယ်ဒါလေးကိုပဲကျွန်တော် copy လုပ်လိုက်မယ်ဆိုတော့ဒီမှာ script တွေအကုန်လုံးကဒီရဲ့ beta version မှာတော့ပါပြီးသွားပြီပေါ့နော်ဆိုတော့ဒီဘောဟာနဲ့အဆင်မပြေဘူးဆိုလို့ရှိရင်တော့ TPM ကြော်ရာတွေဘာတွေကိုဒီမှာ 4.6 beta version နဲ့စမ်းကြည့်ပါဒီ code လေးတွေကိုကျွန်တော် copy ယူလိုက်မယ်ပြီးသွားခဲ့လို့ရှိရင်ကျွန်တော် notepad ထဲသွားလိုက်မှာပေါ့နော် paste လုပ်လိုက်မယ်အဲ့ဒါပြီးရင် save လုပ်ပြီးတော့မှ BD ဆိုပြီးတော့မှကျွန်တော်လုပ်လိုက်မှာပေါ့နော် Windows back file အဲ့ဒါလေးကိုမှကျွန်တော်ဘယ်နားမှာ save လုပ်လိုက်တာလဲ document ထဲမှာဒါလေးကိုကျွန်တော်တို့ run လိုက်တယ်ဆိုလို့ရှိရင်တော့ပြီးသွားပြီပေါ့နော်လောလောဆယ်ကျွန်တော်သုံးနေတဲ့ Windows 10 version က 22H2 ပေါ့နော်ဆိုတော့ Windows 11အောင်မှာကျွန်တော် 24H2 upgrade လုပ်မယ်ဆိုလို့ရှိရင် Rufus beta version နဲ့လုပ်ရင်လို့ဒါမှမဟုတ်ဘူးဆိုလို့ရှိရင်ခုနကတော့ script လေးကို run ပေးရတယ်ပေါ့နော်ဒါကတော့ Windows 10ကနေပြီးတော့မှ11ကို data တွေဘာတွေမပြတ်ဘဲနဲ့ upgrade လုပ်ချင်တဲ့သူတွေအတွက်ပေါ့နော်အကောင်းဆုံးကတော့လောလောဆယ်အခြေအနေမှာဒီ 24H2 ကို upgrade မလုပ်တာအဆင်ပြေလိမ့်မယ်နော်မလုပ်တာကောင်းလိမ့်မယ် 23H2 ဆိုလို့ရှိရင်တော့ပြဿနာမရှိဘူး 24H2 မှာတော်တော်များများအောင် Microsoft ကပြန်ပြင်ထားတာပေါ့နော် Okay ကျွန်တော်တို့အနေနဲ့ bat file လေး run ပြီးသွားပြီဆိုတော့ခုနကတော့ Windows setup file ကိုပဲကျွန်တော်ပြန်ပြီးတော့မှ run ကြည့်မယ် update တွေကိုကျွန်တော်မယူlicense accept လုပ်ခိုင်းတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ TPM 2.0 ကိုအခုလိုနီလန်နဲ့ကြော်လို့ရပါတယ်ဒီမှာ 24H2 version က processor တအားဟောင်းနေဆိုလို့ရှိရင်တော့ install လုပ်ဖို့တွင်းခွင့်မပေးတော့တဲ့အနေအထားမှာရှိရဗျာ computer အသစ်ဝယ်ခိုင်းတယ်လို့မျိုးကြီးဖြစ်နေတကယ်လို့ပေါ့နော် clean install လုပ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်အရင်လုပ်ထားပြီးတဲ့ video တွေကို channel မှာ like ရှာပြီးတော့မှကြည့်ပေါ့နော်အဲ့ဒီပုံစံတိုင်းကိုပဲကျွန်တော်တို့Rufus beta version ထုတ်ပေးထားတဲ့ဟာလေးနဲ့ကျွန်တော်တို့လုပ်လို့ရတယ် public version ကိုတော့သူမကြခင်တင်ပေးလိုက်မယ်ဆိုတော့ကျွန်တော်တို့နည်းနည်းလေးစောင့်ရမယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ကျွန်တော် install လုပ်လို့ရပြီ Okay ဆိုတော့ Windows 10ကနေပြီးတော့မှ 11 24H2 ကို TPM 2.0 ကြော်မယ်ဆိုလို့ရှိရင်တော့ခုနကတော့ script လေးကိုကျွန်တော်တို့အသုံးချပြီးတော့မှလွယ်လွယ်လေးကြော်လို့ရပါတယ်
ဒီဗီဒီယိုကဒီလောက်ပဲပေါ့နော်ကျွန်တော်နောက်ဗီဒီယိုနဲ့အတူပြန်လာခဲ့ပါမယ်